အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့ဒီ convolutional network အကြောင်းလေ့လာနေရ day 8ရောက်သွားပြီပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီနေ့က ResNet ကိုလေ့လာမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲဆိုရင်ကျွန်တော်တို့တူတူကြည့်လိုက်ကြမယ်နော် Neural networks are difficult to train because of vanishing and exploding gradients as problems. In this video, you learn about skip connections, which allows you to take the activation from one layer and suddenly feed it to another layer even much deeper in the neural network. And using that, you're going to build ResNets, which enables you to train very, very deep networks, sometimes even networks of over 100 layers. Let's take a look. ResNets are built out of something called a residual block. Let's first describe what that is. Here are two layers of a neural network where you start off with some activation in layer L, then you go to AL plus 1, and then the activation 2 layers later is AL plus 2. So to go through the steps in this computation, you have AL, and then the first thing you do is you apply this linear operator to it, which is governed by this equation to go from AL to compute ZL plus 1 by multiplying by the weight matrix and adding that bias vector. After that, you apply the ReLU linearity to get AL plus 1, and that's governed by this equation where AL plus 1 is G of ZL plus 1. Then in the next layer, you apply this linear step again. So this is quite similar to this equation we saw on the left. And then finally, you apply another ReLU operation, which is now governed by that equation, where G here would be the ReLU nonlinearity. And this gives you, AL plus 2. So in other words, for information from AL to flow to AL plus 2, it needs to go through all of these steps, which I'm going to call the main path of this set of layers. In a residual net, we're going to make a change to this. We're going to take AL and just fast forward it, copy it much further into the neural network to here, and just add AL before applying the nonlinearity, the ReLU nonlinearity. And I'm going to call this the shortcut. So rather than needing to follow the main path, the information from AL can now follow a shortcut to go much deeper into the neural network. And what that means is that this last equation goes away, and we instead have that the output AL plus 2 is the ReLU nonlinearity G applied to ZL plus 2 as before, but now plus AL. So the addition of this AL here, it makes this a residual block. And in pictures, you can also modify this picture on top by drawing this extra shortcut to go here. And we're going to draw it as going into this second layer here, because the shortcut is actually added before the ReLU nonlinearity. So each of these nodes here, right, that applies a linear function and a ReLU. So AL is being injected after the linear part, but before the ReLU part. And sometimes instead of the term shortcut, you also hear the term skip connection. And that refers to AL just skipping over a layer, or kind of skipping over almost 2 layers in order to pass this information deeper into the neural network. So what the inventors of ResNet, so that would be Kai-Ming He, Xiangyu Zhang, Xiaoqing Ren, and Jian Sun, what they found was that using residual blocks allows you to train much deeper neural networks. And the way you build a ResNet is by taking many of these residual blocks like these, and stacking them together to form a deep network. So let's look at this network. This is not a residual network. Let's call this a plane network. This is the terminology of the ResNet paper. To turn this into ResNet, what you do is you add all those skip connections, or those short circuit connections, like so. So every 2 layers ends up with that
additional change that we saw on the previous slide to turn residual block. So this picture shows 5 residual blocks stacked together, and this is a residual network. And it turns out that if you use a standard optimization algorithm, such as gradient descent or one of the fancier optimization algorithms to train a plain network, so without all the extra residual, without all the extra shortcuts or skip connections I just drew in, empirically you find that as you increase the number of layers, the training error will tend to decrease after a while, but then it'll tend to go back up. And in theory, as you make a neural network deeper, it should only do better and better on the training set, right? So in theory, having a deeper network should only help. But in practice or in reality, having a plain network, so not a ResNet, but having a plain network that's very deep means that your optimization algorithm just has a much harder time training. And so in reality, your training error gets worse if you pick a network that's too deep. But what happens with ResNets is that even as the number of layers gets deeper, you can have the performance of the training error kind of keep on going down. Even if we train a network with over 100 layers, and there are now some people experimenting with networks that are over 1,000 layers, although I don't see that used much in practice yet. But by taking these activations, be it X or these intermediate activations, and allowing it to go much deeper in the neural network, this really helps with the vanishing and exploding gradient problems and allows you to train much deeper neural networks without really appreciable loss in performance. And maybe at some point, this will plateau, this will flatten out, and doesn't help that much the deeper and deeper networks. But ResNets has certainly been effective at helping train very deep networks. So you've now gotten an overview of how ResNets work. And in fact, in this week's programming exercise, you get to implement these ideas and see it work for yourself. But next, I want to share with you better intuition or even more intuition about why ResNets work so well. Let's go on to the next video. Okay, ဒီက ResNets ကိုပြောသွားတာပေါ့ ResNets အကြောင်းပေါ့ Okay ကျွန်တော်အတန်ကြားရလားခင်ဗျာကြားပါခင်ဗျာ ကြားပါတယ်ကို Okay ကိုသက်ကျွန်တော်တို့ဆွေးနွေးပေးပါအောင်ခင်ဗျာ ဟုတ်ကဲ့ဥစားထွေထူးရမို့ပေါ့နော်ဒီဥစားဒီ ResNet ဆိုတာတော့ဒီခုနကအကိုတို့ပြီးခဲ့တဲ့မနေ့ကဥစားတဲ့ဆောင်းချက်တော်တော်ကြီးတော့အတော့ဝင်တယ်အကျိုးကျေးဇူးရှိရဆိုပြီးတော့ဆရာကတော့ဒီ intro ပြောထားပါဒီဘက်မှာတော့ကိုတို့ဒီဒေးပြန်ပြီးတော့ဒီဒေးဆိုတာအရင်တော့ဒီဒေးမကြောက်တော့ဒီ slide နဲ့နောက်တဲ့ video တစ်ခုနဲ့ပြီးသွားဆိုတော့ကိုလည်းဒီဥစ္စာနဲ့ပတ်သက်ပြီးတော့ paper တွေတော့ဖတ်နေရပါတော့ paper ဖတ်ဖို့အစီအစဉ်ရှိပါဘူးတောင်းထားတာရှိဒါလည်းတော့တော့နားလည်တော့ပြောမယ်ဆိုရင်အခုငကိုတို့ကneural network တွေမှာကlayer များလေးတွေtraining မှာကောင်းတယ်သို့တော့overfitting ဖြစ်တယ်ပေါ့နော် overfitting ဖြစ်တယ်ဆိုတာမသိသေးတဲ့လူတွေမသိပါဆိုလို့ရှိရင် overfitting ဖြစ်တယ်ဆိုတာကကျွန်တော်တို့ training data တွေမှာသွားပြီးတော့ training အချိန်မှာတော့ training exam တွေမှာတော့ loss တွေနည်းနေပြီးတော့တကယ် deviation ပဲဖြစ်ဖြစ် test ပဲဖြစ်ဖြစ်အဲ့ချိန်ကြလို့ရှိရင် error တွေများလာတာပေါ့ဒါ theory ရဆိုလို့ရှိရင် training မှာတော့ကောင်းတယ် deviation နဲ့ test မကောင်းဘူးဒါနဲ့လက်တွေ့ကြလို့ရှိရင်တော့ training မှာလည်းအဆင်မပြေတော့ဘူးပေါ့နော်ကို deeper network တွေသွားခဲ့မယ်ဆိုလို့ရှိရင် training မှာလည်းအဆင်မပြေတော့ဘူးအဲ့တော့ဒီ ResNet နဲ့ဆိုလို့ရှိရင် training မှာလည်းအဆင်ပြေတယ်ဒါနဲ့ဒီနောက်ပိုင်းမှာဆိုတော့ ResNet ကလည်းအရင်အမှားတော့ခံပါတချို့ပိုင်းတွေဆိုလို့ရှိရင်လည်းနည်းနည်းပပတူတဲ့ဖြစ်နိုင်တော့သားတို့ဆိုရဲကိုလွင်းမြင့်ကျဆိုရေးပြီးဖြစ်နေတဲ့နေရာတွေများနေတာပဲဖြစ်ဖြစ်အဲ့လိုမျိုးနေရာကျတော့အဆင်သိမပြေတာပေါ့ဒါနဲ့သူကရိုး plain network လို့ခေါ်တဲ့အကူတို့ဒီလိုမျိုးရိုး neural network မှာဆိုလို့ရှိရင်တော့ဒီကို layer များနေတဲ့ဒီ layer များတဲ့ကိစ္စမှာ training မှာ performance ကျသွားတဲ့ကိစ္စတွေဆိုလို့ရှိရင်ဒီ ResNet ကတော့ကောင်းကောင်းမွန်မွန်အဆင်ပြေသွားတယ်ပေါ့အဲ့တော့မနေ့ကဥစ္စာတွေကိုပြန်ပြီးတော့ဆွေးနွေးမယ်ဆိုရင်မနေ့ကနောက်ဆုံးပြောရတဲ့မနေ့ကပြောရတဲ့ model 3ခုကပါလဲဆိုတော့ဗာလဲဒီ linear ပိုင်းတာအဲ့ဒါရဲ့နောက်ပြီးတော့ LSNet ရဲ့နောက်ဆုံးတစ်ခုကတော့ဒီ system ဆိုတဲ့ဥစ္စာတွေနော်system နဲ့ဆိုတော့PGG system ပေါ့အဲ့ဆိုရင်ကိုယ်စောမင်းခိုင်တစ်ချက်မိလိုက်တာကြာအခုအဖြေကို
တခြားတော့မနားထောင်လိုက်အောင် VGG 16မှာ16မှာဘာပြောရတော့တယောက်တော့ဖြည့်ကြည့်ပါ VG60 ဆိုတာလို့ convolution နဲ့ neural network တွေရဲ့အရေးအတွက်ကိုပြောတာအခုfully connected တွေပါပါတယ် software တွေပေါ့ software တွေရေးရမှာ software တွေpooling မပါဘူးပေါ့နော် ဟုတ် pooling တော့မပါဘူးဟုတ်ကဲ့ဟုတ်ပြီအဲ့တော့သူကဒီမှာဆိုလို့ရှိရင်သူတို့နမူနာဆိုလို့ရှိရင်138 million ရှိတဲ့ဟိုပါဆိုတော့တော်တော်ကြီးအစီအဝါပေါ့ memory ရော computation နဲ့ expensive ဖြစ်တော့ဟုတ်ပါပြီကို BG60 ပြန်ပြောပါတော့ BG60 ကဒီလောက်ပဲ performance ရှိတယ်နဲ့ဟို performance ရှိတဲ့ဒီ ResNet ကတော့ဒါဒီပိုကောင်းလို့ဆိုတော့ပြောသွားပါတော့ဒါပေမဲ့ဒါဘလူးနဲ့ ResNet အလုပ်လုပ်တယ်ဆိုတော့ဆရာ နောက် slide တောင်းရှင်ပြောပြပါဆိုတော့ကိုစတက်ကြည့်လိုက်ရအောင် ကျွန်တော်တို့ဆက်ကြည့်ကြမယ်နော် So why do ResNets work so well? Let's go through one example that illustrates why ResNets work so well, at least in the sense of how you can make them deeper and deeper without really hurting your ability to at least get them to do well on the training set. And hopefully, as you've understood from the third course in this sequence, doing well on the training set is usually a prerequisite to doing well on your holdout or on your def or on your test sets. So being able to at least train a ResNet to do well on the training set is a good first step toward that. Let's look at an example. What we saw in the last video was that if you make a network deeper, it can hurt your ability to train the network to do well on the training set. And that's why sometimes you don't want a network that isn't too deep. But this is not true, or at least it's much less true when you're training a ResNet. So let's go through an example. Let's say you have X feeding in to some big neural network, and this outputs some activation, AL. Let's say for this example that you're going to modify the neural network to make it a little bit deeper. So you do the same big NN, and this outputs AL. And we're going to add a couple extra layers to this network. So let's add one layer there and another layer there. And this will output AL plus 2. Only let's make this a ResNet block, a residual block, with that extra shortcut. And for the sake of argument, let's say throughout this network, we're using the ReLU activation function. So all the activations are going to be, greater than or equal to 0, with the positive exception of the input X, right? Because the ReLU activation outputs numbers that are either 0 or positive. Now let's look at what AL plus 2 will be. To copy the expression from the previous video, AL plus 2 will be ReLU applied to ZL plus 2 and then plus AL, where this addition of AL comes from the short circuit, from the skip connection that we just added. And if we expand this out, this is equal to G of WL plus 2 times A of L plus 1 plus BL plus 2. So that's CL plus 2 is equal to that, plus AL. Now notice something. If you're using L2 regularization or weight decay, that will tend to shrink the value of WL plus 2. If you're applying weight decay to B, that will also shrink this, although I guess in practice, sometimes you do and sometimes you don't apply weight decay to B. But W is really the key term to pay attention to here. And if WL plus 2 is equal to 0, and let's say for the sake of argument that B is also equal to 0, then these terms go away because they're equal to 0, and then G of AL, this is just equal to AL, right? Because we assumed we're using the ReLU activation function, and so all the activations are non-negative, and so G of AL is the ReLU applied to a non-negative quantity, so you just get back AL. So what this shows is that the identity function is easy
for residual block to learn. And it's easy to get AL plus 2 equal to AL because of this skip connection. And what that means is that adding these two layers to the neural network, it doesn't really hurt your neural network's ability to do as well as this simpler network without these two extra layers, because it's quite easy for it to learn the identity function to just copy AL to AL plus 2 using, despite the addition of these two layers. And this is why adding two extra layers, adding this residual block to the somewhere in the middle or to the end of this big neural network, it doesn't hurt performance. But of course, our goal is to not just not hurt performance, it's to help performance. And so you can imagine that if all of these hidden units, if they actually learn something useful, then maybe you can do even better than learning the identity function. And what goes wrong in very deep plane nets, in very deep networks without these residual, these skip connections, is that when you make the network deeper and deeper, it's actually very difficult for it to choose parameters that learn even the identity function, which is why a lot of layers end up making your result worse rather than making your result better. And I think the main reason the residual network works is that it's so easy for these extra layers to learn the the identity function, that you're kind of guaranteed that it doesn't hurt performance. And then, a lot of the time you maybe get lucky and it even helps performance. Or at least it's easier to go from a decent baseline of not hurting performance, and then gradient descent can only improve the solution from there. So one more detail in the residual network that's worth discussing, which is through this addition here, we're assuming that ZL plus 2 and AL have the same dimension. And so what you see in ResNets is a lot of use of same convolutions, so that the dimension of this is equal to the dimension, I guess, of this layer or of the outputs layer. So they can actually do this short circuit connection, because the same convolution preserves dimensions, and so it makes it easier for you to, carry out, to have this short circuit and then carry out this addition of two equal dimension vectors. In case the input and output have different dimensions, so for example, if this is 128 dimensional and Z, or therefore AL, is 256 dimensional, as an example, what you would do is add an extra matrix, we call that WS over here, and WS in this example would be a 256 by 128 dimensional matrix. So then WS times AL becomes 256 dimensional, and this addition is now between two 256 dimensional vectors. And there are a few things you could do with WS. It could be a matrix of parameters to be learned. It could be a fixed matrix that just implements zero padding, so it takes AL and then zero pads it to be 256 dimensional. And either of those versions, I guess, could work. So finally, let's take a look at ResNets on images. So these are images I got from the paper by her et al. This is an example of a plane network, and in which you input an image and then have a number of conv layers until eventually you have a softmax output at the end. To turn this into a ResNet, you add those extra skip connections. And I just mentioned a few details. There are a lot of 3x3 convolutions here, and most of these are 3x3 same convolutions. And that's why you're adding equal dimension feature vectors. So rather than a fully connected layer, these are actually convolutional layers, but because they're same convolutions, the dimension is preserved. And so the CL plus 2 plus AL, right, addition makes sense. And similar to what you've seen in a lot of networks before, you have a bunch of convolutional layers, and then there are occasionally pooling layers as well, or pooling-like layers. And whenever one of those things happen, then you need to make an adjustment to the dimension, which we saw on the previous slide you could do with the matrix WS. And then, as is common in these networks, you have conv pool, conv pool, and then at the end, have a fully connected layer that then makes a prediction using a softmax.
So that's it for ResNets. Next, there's a very interesting idea behind using neural networks with one-by-one filters, one-by-one convolutions. So what good is a one-by-one convolution? Let's take a look at the next video. So, okay ပါကျွန်တော်ဒီ ResNets ကလောက်ဖြစ်တယ်ဆိုတာအကြောင်းသူတေချာပြောပြသွားတယ်ပေါ့နော်ဟုတ်ကဲ့ကိုသက်ကျွန်တော်တို့ဆွေးနွေးပေးပါအောင်ခင်ဗျဟုတ်ဟိုဒီလိုပြီးခဲ့တဲ့ V1 ဟိုလေဒီ ungraded exercise တခုရှိရ optional exercise အဲ့မှာတော့ back propagation ကိုဟို pooling layer အတွက်လောက်တာလေးပြောပြပါအဲ့ဒါလုံးကြသေးတာမသိတရားတော့ကြည့်ကြည့်လုံးခဲ့သူကဟို step by step တော့ပါတယ် step by step မှာအောက်ပိုင်းမှာရှိရပါတော့ program assignment convolutional model step by step အဲ့ကောင်လေးမှာ graded ရှိရ ungraded ရှိရ ungraded ကအဲ့ကို pooling layer ကို back propagation လုပ်တာလေးပေါ့ဟောတော်တော်လေးဟိုလှရပါတော့ဟိုဒီလိုအချိန်ရတယ်ဆိုလို့ရှိရင်ပြန်ပြီးလေ့လာကြည့်ပေါ့သူတို့ background ဘယ်လိုလုပ်လို့လဲသိကြလို့ရှိရင်တော်တော်လေး sorry စိတ်ဝင်စားဖို့ကောင်းတော့တွေ့ရတယ်ပဲအဲ့ဒီမှာဆိုလို့ရှိရင်အခုဟိုပြောချင်တာကဟိုတို့ဒီ neural network မှာဒီ back propagation ကဘာလို့လုပ်တာလဲဆိုတော့ဟိုတရားရတော့ဖြစ်ကြည့်ပေါ့နော်ဟိုတရားတော့ဖြစ်ကြည့်တော့အတက်တရားကိုခေါ်ကြည့်လိုက်နော်ဘယ်လိုခေါ်ရင်ကောင်းမလဲမချယ်ပြောပြပါဟိုညီမချယ်ရပါနော်ပြောပြပါ back propagation ကဘာလို့လုပ်တာလဲ Hello ဆရာ ဆရာမပါဘူးရပါပြောပါအကိုတို့ခေါ်ရ okay back propagation ကရိုးneural network ကိုပြောမှလား convolution နဲ့ neural network မှာပြောရမှာလားယင်ဟုတ်ဘယ်မဆိုရိုးneural network ပြောရဟုတ်ကဲ့ဟုတ်ဟို back propagation ကကြတော့ဘာလို့ပြန်လုပ်ရလဲဆိုတော့ तू ကဟိုဘယ်လိုပြောမလဲဒီ weight value တွေ bias standpoint နဲ့ဟို train လိုက်တယ်ပေါ့နော် train လိုက်တဲ့ဥစ္စာကကိုတက်ဘယ်လိုပြောမလဲ train result output ထွက်သွားတယ်ပေါ့အဲ့ထွက်သွားတဲ့ output ကကိုဒီတကယ်ဒီပေါ့တတ်မှတ်ထားတဲ့ target output နဲ့ကွာမှုဘယ်လောက်ရှိလဲပေါ့ကွာမှုများနေရဆိုလို့ရှိရင်ပြန်ပြီးတော့ဟိုဘယ်လိုပြောမလဲပါရာမီတာတန်ဖိုးတွေပြန်ရှာဖို့လိုတယ်အဲ့လိုလိုတဲ့အခါမှာ back propagation လုပ်ရတယ်ပေါ့ဟုတ်ကဲ့ဟုတ်ဆရာအကြမ်းကြီးအပြည့်မှန်ပါတယ်ဟို back propagation ကိုတုံးတယ်ဟုတ်ပြီ back propagation ကဘာကိုပေးတယ်လဲ back propagation ကလိုပေးလဲဆိုတော့ဟိုဘယ်လိုပြောမလဲထွက်တဲ့ output နဲ့သူ့ရဲ့ရှေ့မှာသုံးရတဲ့ weight value တွေ bias တွေကဘယ်လိုမျိုးပေါ့နော်တက်ရောက်မှုရှိလဲပေါ့ဘယ်လောက်ထိဆက်ဆက်မှုရှိလဲဆိုတဲ့ဟာကို derivative နဲ့ပြန်ရှာပြီးတော့မှတွက်သွားတာပေါ့နော်တွက်သွားပြီးတော့မှမှန်ကန်တဲ့ parameter တန်ဖိုးအတွက်ထပ်ထုတ်ပေးတာပေါ့အဲ့လာမှသူကတကယ်ဟိုပေါ့ကိုစမ်းစင်းနဲ့တခုခုထည့်လိုက်တယ်ဆိုလို့ရှိရင်သူမှန်တဲ့ဥစ္စာကိုသူ train ပေးနိုင်ပြီပေါ့အဲ့ပုံစံအဲ့တော့ဒီမှာတော့စိတ်ဝင်စားဖို့ကောင်းတာကဘာလဲဆိုတော့ကျွန်တော်တို့က back propagation ကနေတော့ဟို gradient ပေါ့နော်ဟို DW ဆိုတာအဓိကထွက်လာဟုတ်ပြီ DW ထွက်လာပြီဆိုရင်ကျွန်တော်တို့ parameter ဘယ်လို update လုပ်လဲ parameter ကိုဘယ်လိုမျိုး update လုပ်လဲဟောအဲ့ဒါကျတော့ဟိုဘယ်လိုလဲ data တန်ဖိုးတွေနဲ့တွက်ပြီးတော့မှပုံတင်နည်းရရှိရဆရာပြန်တွက်သွားပြီအမှန်ကလေဟိုကျွန်တော်တို့ဟိုဒီဘိုင်တော့ပေါ့နော်အများဟိုစိတ်ထဲမှာမှတ်ထားတင်တာကကျွန်တော် gradient descent formula ပေါ့နော် gradient descent formula gradient descent formula ကိုတယောက်တော့ရွတ်ပြပြီးပါလားကိုလေးရလားကိုလေးပြောလို့ရကျွန်တော်အဲ့ဒီအရေးမရသေးဘူးဟုတ်ပြီအဲ့ဆိုရင်ဒီစုပ်ပြပြပါဟယ်လိုဒီစုပ်ကြည့်နေဆိုရင်တရားရတော့တော့ကြောက်တုံးပြကြည့်တယ်ဟိုကို gradient descent formula ဘယ်လိုလဲအဲ့တော့တော့ပြန်ရှာဖို့ထောက်လည်းထုံးကြရောတပြန်လေးရှာရတယောက်မဟုတ်တယောက်ဖြည့်ကြည့်ပေါ့ဘယ်လိုဒီအဲ့တော့ဟုတ်ဟို gradient descent algorithm ကိုပြောရတာကိုအေးပါalgorithm လည်းနောက်တော့လည်းကိုတို့ဟို formula ဖြစ်သွားတော့ဟုတ်ပေါ့ဟိုကျွန်တော်တို့သူ့မှာဟိုဟာရှိနေပေါ့ဒီဟိုသူ့ဒီဟို parameter တစ်ခုပေါ့ w ဆို w
v ဆိုပြီးပေါ့အဲ့ဒီ parameter တစ်ခုရှိမယ်ပြီးရင်အဲ့ parameter ရဲ့ gradient descent ကိုရှာမယ်ဆိုတော့ဥပမာ w ရဲ့ parameter gradient descent ကိုရှာမယ်ဆိုရင်w equal w အဲ့ပထမ w က w2 ဆိုပါတော့ w2 အတွက်ဆို w2 aside w1 minus အဲ့မှာ landing rate နဲ့ကျွန်တော်တို့ဒီဘက်မှာဒီကျွန်တော်တို့ရဲ့ cost function ကြီးကိုဟို partial derivative ရှာထားတာပေါ့နော်အဲ့ခုနဟိုဟာနဲ့ dw နဲ့အဲ့လိုမျိုးကျွန်တော်တို့ဟိုဟာကျွန်တော်တို့အဲ့လိုမျိုးနားလည်ထားပေါ့ဒီ gradient descent formula ဆိုရင်တော့ဟုတ်ပါတယ်အကိုသူကဟိုအကိုတို့လုံးတင်တဲ့ဒီ training တွေပါအားလုံးကဟိုအဲ့ဟာတော့အကိုမစားရတာပဲနော်နောက်ဆုံးရတော့ကW equal okay W ဒီတော့ update ကိုလာတော့ W minus dw ကတော့ dw က alpha အမြောက်ဘယ်လိုကို dw ပေါ့နော်ဒီမှာ dw alpha ကနားနေပဲပေါ့အဲ့ဒါဒီကောင် alpha ခဏမိထားတယ် alpha 1ပဲဆိုကြပါအဲ့လိုချင်းကို dw ဆိုရမယ်တော့စဉ်းစားကြည့်ပါအကိုတို့က dw ဆိုဟို gradient နဲ့မှာတော့ကိုတစ်ခါတော့ပြတယ် step လေးပေါ့နော်အခုပုံဆွဲလိုက်မယ်ပုံဆွဲလိုက်မယ်ဆိုရင်မဟုတ်ဘူးဒီလိုလေးပေါ့နော်ဒါမှမဟုတ်လည်းဒီလိုလေးကိုပြန်ဆွဲဒါဥစ္စာကိုဒီလိုရှိတယ်ဒါကတော့ cartesian ပေါ့နော် h1 ကအဲ့မှာဆိုလို့ရှိရင်ကို gradient ကဒီမှာရှိနေတဲ့ slope ကိုပြောချင်တာလေဒီမှာရှိ slope okay ဒီမှာဆိုရင်ဒီမှာရှိတဲ့ slope ရှိမယ်ဒီမှာရှိတဲ့ slope ရှိမယ်အဲ့လိုမျိုးပေါ့အဲ့ဒါ gradient လို့ခေါ်တာဒါဒီ y ပုံစံ sorry ဒီဘယ်ပုံစံဖြစ်နေ ကပ်ပုံစံဖြစ်နေတဲ့ဟာကြီးကကိုရဲ့ loss function ကို plot တင်ချထားတာဆိုတော့အကိုကဘယ်ကိုသွားချင်တာလဲဆိုတော့ဒီ point ကိုသွားချင်တာအဲ့ခါကျတော့ဒီ point မှာ gradient တက်မှာဘယ်လောက်လဲဆိုတော့0ပေါ့ရှိတ်လိုက်တဲ့ slope တက်မှာ0ပေါ့အဲ့တော့ကိုကစိတ်ဝင်စားဖို့ကောင်းတာကဘာလို့ဒီအပိုင်းမှာဒါအကိုက0ဖြစ်နေဆိုရင်အခု w ကြီးက update ဖြစ်တော့အဲ့ဒီ w ကအနှုတ်ဖြစ်မယ်သူအပေါင်းဖြစ်မယ်ဆိုလို့ရှိရင်သူကဒီလိုသွားပြီးတော့ affect ဖြစ်မယ်ဆိုတော့အကိုရှာနေတဲ့ w ကနောက်ဆုံး parameter ဒီလိုနည်းနဲ့သူ update လုပ်လို့သွားတာအဲ့တော့ back propagation မှာဆိုလို့ရှိရင် back propagation ကနေပြီးတော့ဟိုဒီရပိုင်းဒီw ဆိုတာဖြစ်တယ်ဒီ weight align loss term ကိုပြောင်းလဲမှုဆိုရဲဟို rate of change ဆိုရတယ်အဲ့ကောင်လေးကနေမှာဆိုဒီလို function နဲ့ gradient function နဲ့ကိုက parameter update လုပ်တာဒါ w ဆိုရင်တော့ p ရတဲ့တော့ b is to equal to b minus db ပေါ့အဲ့လိုမျိုးနည်းနဲ့ကိုက update လုပ်တာအဲ့တော့ဆိုရင်ကို share ကိုပြန်လိုက်တော့ဆက်တော့ရအဲ့တော့ဒီမှာဆိုလို့ရှိရင်သူပြောထားတဲ့ပုံစံရတော့အခုဟိုဒီရဲ့ note ရှိတယ်ပြီးတော့မှကိုကနောက်ထပ် residual ဆိုတာပါ residual ဆိုတာအကျွမ်းကျန်ဆိုတာသူ့မို့နောက်ဆက်တယ်နော်အဲ့မှာဆိုလို့ရှိရင်ကိုကနောက်ထပ်ဟိုဒီ2 layer ကိုထည့်လိုက်တယ်2 layer ကိုထည့်လိုက်ပြီးတော့ဟိုဒီပတ်သက်မှကျင်တော့ဒီသူပြောတဲ့ equation မှာသင်္ခါ equation မှာလက္ခဏာကြတော့မရှိဘူးဒီဥစ္စာကနောက်တဲ့နည်းနည်းလေးဒီ step သွားလို့ရှိရင်ရှင်းလာတယ်နော်အဲ့ဟိုသူမြင်နည်းနည်းလေးရှင်းသွားတော့ equation ပေါ့ဟုတ်ပြီအဲ့တော့ဒီမှာဆိုရှင်တော့ကိုက w တန်မိုးတွေ b တန်မိုးတွေအားတဲ့0 w တန်မိုး0ဖြစ်ပြီဆိုလို့ရှိရင် b တန်မိုး0ဖြစ်ဆိုဒီကောင်းရဲ့ effect ကမရှိအောင် effect မရှိအောင်ဆိုရှင်ဒီမှာဆိုရှင် AR ကနေပြီးတော့ကို activation ကိုတွက်လာပြီးတော့ဒီဘက်ကိုထွက်လာတော့အမှန်တမ်းပြောရင်ကိုက testing ကြော်သလိုဖြစ်နေအောင်နော်ဒါလည်းတော့ scaling လုပ်တယ်လို့ခေါ်တာပေါ့အဲ့တော့ဒီမှာဟိုကိုပြောတဲ့ back propagation pooling layer မှာစိတ်ဝင်စားဖို့ကောင်းတဲ့တစ်ခုရှိတယ် maximum pooling layer မှာဟို back propagation လုပ်တဲ့အချိန်မှာတချို့နေရာတွေမှာကျတော့0တွေဖြစ်သွားတယ် true for ပေါ့လေအဲ့ဒီအင်္ဂါလေးကြည့်လိုက်လို့ရှိရင် true for လေးနဲ့တွေ့တယ်true နေရာမှာ1ဖြစ်ပြီးတော့ကျန်တဲ့နေရာတွေမှာက0ဖြစ်သွား0ဖြစ်သွားပြီဆိုလို့ရှိရင်သူကဘာဖြစ်လဲဆိုတော့အဲ့ဒီအလွှာမှာရှိတဲ့ parameter ကိုသူက update လုပ်တော့တကယ်1ဖြစ်တဲ့ဟာဆိုလို့ရှိရင်တော့သူက update လုပ်တော့ဆိုတော့အကိုတို့ဒီလိုမှာတချို့အနေထားတွေမှာ w တန်ဖိုးတွေက0ဖြစ်သွားလို့ဆိုလို့ရှိရင်တော့ဒီ area ကသူကဒီကောင် area မောင်းနေဟိုတေးသေးနဲ့ပါပြီးတော့ဆိုင်သွားပါလေဆိုပြီးတော့လောလောဆယ်သူကအဲ့လိုရှင်းပြထားတာပေါ့နော်နည်းနည်းဆက်တော့ကြည့်ပါဒါကတော့သူဒီ parameter dimension တွေပြောဒါတော့
ဒီ parameter မကိုက်လို့ရှိရင်လိုအပ်တယ်လို့ညှောက်ပြီးတော့ဟိုဟာလောက်တဲ့ဥစ္စာကိုပြောထားတာနောက်ပြီးတော့ဒီမှာကိုတို့ပုံမှန် neural network မှာဒီလိုမျိုးResNet ကကြတော့ scalable ဖြစ်ပြီးတော့ကြော်ချပါဒီဥစ္စာဒီ architecture နည်းနည်းလေးထူးဆန်းနေတယ်လို့ဖြစ်တယ်ဒါပေမဲ့လောလောဆယ်တော့ဘယ်လောက်ပဲသိပြီးခံပြီးအခုဟိုပထမတစ်ချိန်ပါလေနောက်ပိုင်းကျတော့ရှင်းလာတယ်ရှင်းလာတယ်ဒီလိုပဲကိုတို့ဟိုဖြတ်တန်းလာပြီးတော့ဒီ ResNet ကအမှတ်တမဲ့ချင်းတော့လက်ခံနိုင်ကြလက်ခံပေါ်လည်းခံနေပါဘာလို့ကြော်ချလဲကြော်ချလို့ဆိုရင်ဘာလို့လဲထည့်နေတယ်ပေါ့အနေဖြစ်အဲ့တော့တရားရောအနည်းတစ်မျိုးရှိမှလည်းလည်းပူရှင်းမယ်ဆိုလို့ရှိရင်ဝင်ပြီးပြောကြည့်ပါအခုလည်းဟိုဒီဟာဒီဟာမရသေးဘူးဆိုသူတော့ပြောကြည့်ပါဖြားကိုဟုတ်ဟိုရတယ်ဆိုတော့ကျွန်တော်ResNet ကိုပြောရတာဟုတ်တယ်ResNet ကတော့ဟိုကျွန်တော်နားလည်ထားတာ तू ကဟို Residual Network ပေါ့နော် Residual Network ဆိုတော့ကျွန်တော်တို့ဒီအဲ့ဟိုဘယ်ပြောမလို့ဂျားထဲမှာလေယာတွေကိုဟို short လိုက်တဲ့သဘောပေါ့အဲကျွန်တော်တို့ပုံမှန်ဆိုလို့ရှိရင်အဲ့ဒီကျွန်တော်တို့ပုံမှန်ဒီ neural network ကိုတုံးလို့ရှိရင်ကျွန်တော်တို့ဒီဘယ်လိုပြောမလို့ဟို update လုပ်လို့ရှိရင်ကျွန်တော်တို့ပထမ activation function ပြီးလို့ရှိရင်ကျွန်တော်တို့ဒီဟို input အနေနဲ့ပြန်ဝင်တယ်လေကျွန်တော် activation function ကဒီထွက်လာတဲ့ result ကိုဒီမှာကျတော့ကျွန်တော်တို့အဲ့လိုမဟုတ်ဘဲねဒီ activation function ရဲ့အဲ့ဒီဟိုအဲ့ activation function ရဲ့ပြီးတော့ဒီရှေ့ကဒီဟိုအဲ့ activation function ကိုလောက်တဲ့ကောင်ရဲ့ဟိုပေါင်းလိုက်တာပေါ့ပေါင်းပြီးတော့ဒီ shortcut ကိုဟိုပြန်ပြီးတော့ဒီ input အနေနဲ့ပြန်ဝင်တဲ့သဘောပေါ့ဟိုဟာသူ့တော့ add and ဟို store လို့သူတို့ဒီ add and store AL ပေါ့ဒီ AL ကိုသူက add and store ပြန်လုပ်တာအရင်တော့ဆိုလို့ရှိရင်အကိုက G of ZL+2 အဲ့ကောင်ကိုကျွန်တော်တို့ကဒီဘယ်ထဲကိုသွင်းမှာအောင်ဆိုတော့အဲ့မှာဒီမှာ ZL+2 เนาะZL+2 ကိုကျွန်တော်တို့ကဘယ်ထဲကိုသွင်းမှာအောင်ဆိုတော့ခိုင်းလို့ဆိုလို့ရှိရင် AL+2 ကိုကျွန်တော်တို့ကသွင်းလိုက်မှာဒါကပုံမှန်ပေါ့ဒါဟို plain ပေါ့ဒါပေမဲ့ ResNet မှာじゃအဲ့လိုမဟုတ်ဘူးဒီ ZL+2 ရဲ့ AL ရဲ့ကိုပေါင်းပြီးတော့မှကျွန်တော်တို့ကဒီ AL+2 အဖြစ်ကျွန်တော်တို့ကဟိုပေါ့ဟိုနောက်ထပ်ဟိုအတွက်ခုန်ကူးလိုက်တဲ့သဘောပေါ့ဆိုတော့ကျွန်တော်တို့ဒီဟာကို shortcut လုပ်တယ်လို့ခေါ်တာပေါ့ shortcut လုပ်တော့ကျွန်တော်တို့ဒီဟိုဖြစ်တာပေါ့ residual ဖြစ်တာပေါ့အဲ့ဒါပါပဲကျွန်တော်တော့ဟို true ကြတော့ဟိုကျွန်တော်လည်းမပြောရဘူးပေါ့နော်ဟိုမရှိတာမဟုတ်ဘူးပေါ့ကျွန်တော်လည်းမပြောတတ်တာပါကျွန်တော် true ကြတော့ကျွန်တော်လည်းအဲ့လောက်ပဲသိရတယ် residual တခြားသူဆွေးနွေးခြင်းနဲ့ဆိုတဲ့ဆွေးနွေးနော်ဒါမှမဟုတ်ဒီဥစ္စာဒီနေ့ပိုင်းအနေနဲ့ခက်တယ်ဆိုလို့ရှိရင်လည်းဟိုနားမလည်ဆိုရှင်ဒီနေ့တန်အောင်လို့တခြားဥစ္စာမေးစရာရှိတယ်မေးကြပေါ့တချို့ဟို neural network ပိုင်းတခြားမသိပါဘူးဆိုလို့ရှိရင်လည်း activation function ရောဘာလို့တောက်ဖြစ်နေတယ်တန်တရားဖြစ်နေတယ် machine learning ဖြစ်နေရှင်လေးပါနော်အဲ့ hello ကျွန်တော်ဟုတ်ကဲ့ပြောပါကျွန်တော်တို့ကဒီ skip လုပ်ခဲ့တဲ့နေရာတွေကြတော့ဘာပြန်လုပ်လဲဘာမလုပ်တော့ဖြည့်ဖြိုးဟိနေတာ skill လုပ်တဲ့နေရာဆရာနည်းနည်းလောက်ဖြတ်ပြောလို့ရလားမသိဘူးဟုတ်ပြောပါဗျဟိုရှင်းနာလေးမှာလေသူတစ်ဆင့်ချင်းရှင်းထားတဲ့ဟာလေးကပိုရှင်းမလားလို့လေဒါကကျတော့အရန်လေယာတွေများသွားပြီးတော့ရှင်းနာမှာရှိသေးရဲ့လေအဲ့ဒါလည်းပိုအဆင်ပြေမလားလို့လေဒီဒီဟာလေးဟုတ်ဟိုဒီမှာပုံစံရတော့တို့အမှဆိုကြပါဆိုတို့ကဟိုဒီမှာဆိုရင် L+1 ကိုskip လုပ်သွားတယ်ဆိုတော့ L ကနေပြီးတော့ L+2 ဖြစ်သွားတာဟုတ်ကိုသိဟိုနည်းနည်းလေးလုပ်မယ်နော်ကိုဟိုကျွန်တော်ပုံမှန်ဆိုလို့ရှိရင်ဒီရမှာဟိုဘယ်လိုပြောမလဲဒီ X ကနေဒီ input layer ရှိမယ်ပေါ့အဲ input layer ကနေကျွန်တော်တို့ဟိုအလုပ်မယ်ဒီဝင်မယ်ဝင်ပြီးတော့ကျွန်တော်ဒီ neural network ကိုဖြတ်ပြီးတော့ဒါ AL ကိုရမယ်ပေါ့နော်အဲ့လို AL ကိုရပြီးတော့ကျွန်တော်တို့ကဒီဘက်မှာဟိုကျွန်တော်တို့ခိုင်းဆိုရင်ဒီဘက်မှာတခြားနောက်ထပ် layer တွေရှိမယ်ပေါ့ဒါပေမဲ့အဲ့တခြားနောက်ထပ် layer တွေအခုသူဝိုင်းပြထားတဲ့ဟာလေးအဲ့ဒါလေးကိုသူက shortcut လုပ်ပြပြီးတော့ကြော်တော့တာပေါ့ဘယ်လိုဖြစ်တော့ဆိုတော့ခိုင်းဆိုလို့ရှိရင်ကျွန်တော်တို့ input လာမယ်ပြီးရင်ကျွန်တော်တို့ဟို linear တစ်ခါဖြတ်မယ်linear တစ်ခါဖြတ်ပြီးမှကျွန်တော်တို့ ready linear ဖြတ်မယ်ပေါ့သူကဆိုတော့ကျွန်တော်တို့ကဒီ
linear ဖြစ်မယ်ပြီးရင် sorry rectilinear relu ဖြစ်မယ်ပေါ့နော် linear ဖြစ်မယ် relu ဖြစ်မယ်ပြီးလို့ရှိရင်ဟိုကွာဗတိအကောဆိုတော့ကျွန်တော်ဟို rectilinear ဖြတ်မယ်ပေါ့နော် rectilinear ဖြတ်ပြီးတော့ကျွန်တော်တို့ဒီ relu ဖြတ်မယ် relu ဖြတ်ပြီးလို့ရှိရင်ကျွန်တော်တို့ linear တစ်ခေါက်ဖြတ်မယ် relu ထပ်ဖြတ်မယ်အဲ့လိုဖြတ်ပြီးတော့မှကျွန်တော်တို့ဘယ်ရောက်သွားမှာလို့ဆိုတော့ a+2 ဆိုတာကိုရောက်သွားမှာကျွန်တော်တို့ကခါတိုင်းဆိုရင်ဆိုတော့အခုကျတော့ဒီမှာကျတော့ကျွန်တော်တို့အဲ့လိုမဟုတ်ဘူးပေါ့နော်ဒီ a ကဒီဟိုဟာထက်0ထက်ကြီးနေတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဘယ်လိုသွားမလဲဆိုတော့ကျွန်တော်တို့ဒီဂျားတွေကဒီအဲ့သူဝိုင်းပြထားတဲ့ဟာလေးကိုသူဖြတ်ချပလိုက်တယ်အဲ့ဒါဒီဟို shortcut သဘောမျိုးဖြစ်သွားတာပေါ့အဲ့ဒါလေး shortcut ကိုဖြစ်သွားဟိုခုနအကိုပြောဟာဟိုသူ skip လုပ်လိုက်တဲ့ဟာတွေဒီတိုင်းပဲထားရလားဆိုတော့ဟိုပေါ့ဘယ်လိုပြောရမလို့ကျွန်တော်တို့ကဒါ plain neural network နဲ့ဒီ ResNet နဲ့ကိုရှင်းကြည့်လို့ဒါအဲ့ဒါတွေကို skip လုပ်လိုက်တယ်လို့ဟိုကျွန်တော်တို့ကဟိုလိုမျိုးဖြစ်တာပေါ့နော်တကယ်တော့အဲ့လိုမျိုးဟာရှိရရှိတယ်ဒါပေမဲ့ဟိုသူလောက်သွားတဲ့ဟာအတူတူပဲပေါ့နော်ရလာတဲ့ result ကဒီ ResNet တွေကိုသုံးခြင်းအဖြစ်ကျွန်တော်တို့ကပို့ပြီးတော့ဒီဟို parameter အရေးအတွက်လည်းနည်းသွားမယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ဒီကောင်တွေကိုသုံးတယ်ပေါ့ကျွန်တော်နားလည်ထားတော့အဲ့လိုနားလည်ထားပါဟိုကသူက architecture မှာနည်းနည်းဟိုတမ်းပြတာခေါ့ဟိုလေးနဲ့ပြောသလိုပဲလေဒီမှာဆိုလို့ရှိရင်ကကို AR နဲ့ AR ဘယ်လိုကြားရလဲဆို AR ကကိုက artificial function ထွက်လာရအောင်ပေါ့အဲ့ဆိုရှင်ကိုကဟို linear function နဲ့သွားမယ်ပြီး linear function ရနေမှာဆို artificial နဲ့ထွက်လို့ရှိရင် AR ဘယ်လိုဖြစ်သွားဆိုတော့ပုံစံရောက်တော့ကြော်သွားပေါ့ကြော်သွားဆိုရှင်တကယ်တော့ဘာမှမထူးလေကြော်သွားဆိုအဲ့ဆိုတာအသုံးမပြုဆိုရှင်တကယ်တော့ကိုကဟိုအခေါ်ဝါတာဟိုကျုံသွားတယ်ဘာလို့လဲ 2 layer ဆိုရင်ဖယ်ထုတ်ကြပါဆိုက A ရဆိုရင်1 layer ဆိုရင်A ရပြတော့2 layer အဲ့ဆိုရင်ငကိုတွေက2 layer train လို့ရမယ်ဟုတ်နော်အဲ့လိုမျိုးမေးဖို့ရှိနေအောင်အဲ့မေးဖို့ကလည်းအခုလည်းရှိနေတယ်လောလောဆယ်တော့အခုလည်းဟိုမဖြေတတ်သေးဘူးစာတော့လည်းပို့ပြီးတော့ကောင်းတယ်ပေါ့ဟုတ်ပြီအဲ့တော့ဟိုတခြားသူလည်းမြင်လာရှိရင်ဆွေးနွေးပါဟိုသူကဒီလိုတင်ပါတယ်ကျွန်တော်တို့ကဒီ L+2 မဟုတ်ဘဲနဲ့3တို့4တို့နဲ့ skip လုပ်ရင်နော်ရှင်းရင်လည်းရှင်းပါပေါ့အဲ့လိုဟိုဒါတော့ကိုလည်းရှင်းတယ်ဒါတော့သူ1 step ကိုကြော်တဲ့ပုံစံမျိုးပြောတာပေါ့လေဒီ3ဆိုရင်4ကိုကြော်ပြီးတော့5ကိုရောက်မှာပေါ့အဲ့ဒီ1 step ကိုသူကြော်ရတော့သူပြောထားပါအဲ့တော့ကိုတော့တဝက်ဝက်လိုက်တော့ဒီပါကိုပူသွားလို့ရတယ်ဆိုပြီးတော့သူပြောထားတာပေါ့လေဒီသူကခုနဘာပြောလဲဟုတ်ခုနအခုပြောသလိုပဲဒါဟိုကျွန်တော် one step ကိုပြောတာလို့ပဲကျွန်တော်နားလည်ထားပါတော့ဟိုတော့ပြီးတော့တခြားသူတွေလည်းမေးတာကိုမေးကြပါနော်ရှင်းပါလေ तू ကကြော့ဆရာကကြော်သွားရလို့ပြောပေမဲ့လေ तू ကမှပြန်ဒီ z layer a+2 သူပြန်ခွဲချလိုက်တဲ့အခါမှာလေသူရဲ့ input a သူရဲ့ level n+1 นี่ပြန်သုံးတယ်နော်နောက်ကနေပြန်သုံးသွားအဲ့လိုမျိုးလားမသိဟုတ် shortcut သဘောမျိုးပေါ့အဲ့လိုသဘောပါသုံးသွားမှာပဲဒါပေမဲ့ဘယ်လိုမလဲချက်မလို့မြင်တာပေါ့နော်အဲ့လိုမျိုးလားမသိဟုတ်တယ်ညီမချေရဟုတ်တယ်ဘာလို့ကိုတို့ကဒီမှာ AI ဘယ်လိုရှိအကွဲနေရနော်ဟုတ်ပြီ AI ဘယ်လို2ဆိုလို့ရှိရင် AI ဘယ်လို2ဒီဘယ်သူကလာလဲဆိုတော့ Z ဘယ်လို2ကလာတာ Z ဘယ်လို2တက်ဟိုတီးလို့ရှိရင်ဟို AI ဘယ်လို1နဲ့ W ဘယ်လို2ကလည်းတီးဖို့လိုရဆိုတော့ဟုတ်ပြီအဲ့ဆိုရှင်ကိုတို့ကဟို skip ပြောတော့နားလိုက်ပြီအခုတကယ်တော့4ကရှိနေတော့4လွှာတကယ်4လွှာကြီးရတယ်အဲ့ဒါချင်းကျတော့အလဲအားလေးဖြစ်သွားတော့ဟိုချို့ဟိုနားနေတယ်နည်းနည်းကျူဖတ်ထားလို့ဆိုတော့ LSTM လို့ RNN လို့မှာဟိုတခြားဟာရပေါင်းပြီးလုပ်တဲ့ပုံစံလေးနဲ့တော့ခက်တယ်ဖြစ်နေရပါတော့ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကိုလည်းကျေးဇူးတင်ပါတယ်အဲ့တော့တခြားတွေလည်းမေးစရာပဲစစ်စစ်ဟိုအရင်အဟောင်းဟာလည်းမေးလို့ရနော်အခုမှဘယ်လိုလဲရှိတယ်ဘယ်လိုလဲရှင်းနေတာလဲဟုတ်ကဲ့ခုနမျိုးဟုတ်ကဲ့ဟယ်လိုအဲ့မှာလေးကိုကတို့ကအဲကနေ Apple 2ဆိုတော့တလီယာပဲကြော်တာပုံမှန်ပဲလား2လီယာပဲကြော်တာမျိုးတော့ရှိတာသူ့ရဲ့ architecture ဒီမှာပြတဲ့ architecture ကတလီယာပဲကြော်တာပဲဟုတ်အဲ့ဒါပုံ ResNet ကတလီယာပဲအမြဲတမ်းကြော်ပါဘောနော်ဟုတ်ပါဟယ်လိုကိုသက်ဟုတ်ကဲ့ကျွန်တော်တခုလောက်မေးချင်ကျွန်တော်တို့အဲ့လိုကြော်တာအောင်မှဒီကောင်တွေကို random အဲ့ဒီ neural network တွေကို random ကြော်တဲ့ဟာမျိုးတွေပါတယ်အဲ့လို architecture တွေရောရှိလား neural network ကိုကြော်တာ
neural network ကိုကြော်လိုက်လို့ရှိရင် तू အဓိကအချက်ကအားသာချက်ကမရှိဘူးအခုကဘာဖြစ်လဲဆိုတော့အခုတော့ပါတယ် drop out ရှိပါရော drop out ဆိုလို့ရှိရင်တချို့က neural တွေကခဏဖြုတ်ပြီးတော့regular တဲ့ပုံစံလေးအဲ့တော့ကြော်လိုက်လို့ရှိရင်ဂျားထဲမှာရှိလာတဲ့ခုနပြောသလိုပေါ့ကွာ၄လွှာရှိတယ်2လွှာကြော်ပြီးတော့ရင်ဂျားရဲ့အလွှာဒါမသုံးဘူးဆိုလို့ရှိရင်ဘာမှမထူးဘူးလေ2လွှာနဲ့ငကို design လုပ်တာလည်းအတူတူဖြစ်နေတော့အဲ့တော့neural network မှာဒီတိုင်းလေးရများလာမှာပဲအခုတော့တိုင်တက်နေတာလေအဲ့တော့ neural network မှာခုနကဒီပထမ video မှာပြောတယ် plain network မှာအခုကလေးရရများလို့ရှိရင် training မှာပြဿနာတက်တယ်ဒါကြောင့်မလို့အခုတော့ဒီလိုမျိုး ResNet ကိုသုံးလိုက်မယ်ဆိုတော့ ResNet ဆိုတာတကယ်တော့ Residual Network နောက်ပြီးတော့တစ်ဆင့်ကျော်တဲ့ network scaling လုပ်တဲ့ network အဲ့လိုဆိုလို့ရှိရင်ပို့ပြီးအဆင်ပြေပါဆိုတော့ညီလေးneural network မှာဒါတွေသုံးလားဆိုလို့ရှိရင်ဒီ ResNet ပုံစံကြည့်တော့ဒါသုံးတယ်လို့ဖြေလို့ရပါတယ်ဒီမှာလည်းသူက big neural network after big neural network ပြီးတော့ချိန်ကြမှာထည့်တာဆိုတော့လေဟုတ်ကဲ့ပြောဆွဲလိုက်တော့ဟုတ်မင်းလေးရမေးကြည့်မေးချမ်းကြီးတော့ဟယ်လိုသူကိုရဲမြတ်လို့နားလဲတာပဲဖြစ်ဖြစ်ထင်တာပဲဖြစ်ဖြစ်ပေါ့နောက်ပြန်ကြလို့ရှိရင်တော့ပို့ပြီးတော့ရှင်းလာမယ်အနေထားရှိပါနော်ဘုလိုတော့ဆိုတော့ဒီလောက်နဲ့ပဲတင်ပြချင်ကြပါโอเคပါအဲ့တော့တောင်းလို့တခြားတွေဆွေးနွေးလိုက်ရအောင်နော်ပြီးခဲ့တဲ့လက်ချာတွေပဲဖြစ်ဖြစ်အဲ့ဆိုရင်ကျွန်တော်တို့ဒီနေ့ကဒီ ResNet ထီလောက်ပဲပေါ့နော်ကိုတက်ဟုတ်တယ်ကျန်တာကတော့ဆွေးနွေးကြပါပေါ့အဲ့ဆိုရင်အကိုrecording ကိုဆက်တော့မေးစရာရှိလားမသိသေးဟိုဟာတွေကတခြားအကြောင်းအရာတွေဖြစ်ဖြစ်ဒါမှမဟုတ် after recording တမှာမေးမလားafter recording မေးရင်ပိုကောင်းတာပေါ့okay အဲ့ဆိုရှင်ကို stop လိုက်တော့နော်ကျေးဇူးတင်ပါတယ်